တင်ဟာအင်္ဂလိပ်ဘာသာစကားကိုလေ့လာနေသူတယောက်ဖြစ်ပေမဲ့ collocation ဆိုတာဘာလဲမသိသေးဘူးဆိုရင်တော့ဒီဗီဒီယိုလေးကတငယ်ချင်းအတွက်အများကြီးထောက်ကူဖြစ်စေမှာသိကြပါတယ်။ဒါဆိုရင်ဗီဒီယိုလေးကိုစလိုက်ရအောင်နော်။အားလုံးပဲမင်္ဂလာပါ English Notebook Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ပထမဆုံးအနေနဲ့ collocations တွေအကြောင်းကိုအသေးစိတ်မရှင်းပြခင်မှာဉာဏ်စမ်းလေးတစ်ပုဒ်ကိုအတူတူဖြည့်ကြည့်လိုက်ရအောင်နော်။ Jack buys a fast car. Jack buys a quick car. Jack ကမြန်ဆန်တဲ့ကားတစ်စီးကိုဝယ်လိုက်တယ်။ဒီ sentence နဲ့ကြောင်းမှာဘယ်စာကြောင်းကပိုစီလျော်ပြီးတော့တဘာဝကြတယ်လို့ထင်ပါတယ်လေ။အဖြေမှန်ကတော့ Jack buys a fast car ပဲဖြစ်ပါတယ်။ဒီနေရာမှာ fast car နဲ့ quick car ကအဓိပ္ပာယ်တူတယ်လို့ထင်ရပေမဲ့ quick car ထက်ဆိုင်ရင် fast car ဆိုတာကပိုပြီးတော့တဘာဝကျပြီးစီလျော်တာကြောင့် fast ဆိုတဲ့ adjective နဲ့ car ဆိုတဲ့ noun စကားလုံးလေးတွေကိုအခုလိုတွဲသုံးမယ်ဆိုရင်တော့ပိုပြီးတော့မှန်ကန်စေမှာပဲဖြစ်ပါတယ်။ collocation ဆိုတာကတော့ဒီလိုမျိုးစကားလုံးနှလုံးဒါမှမဟုတ်နှလုံးထက်ပိုတဲ့စကားလုံးတွေကိုစီလျော်အောင်ပူးရဲအသုံးပြုခြင်းပဲဖြစ်ပါတယ်။အင်္ဂလိပ်ဘာသာစကားမှာမတူညီတဲ့ collocation တွေမျိုးမျိုးရှိပြီးတော့ native speaker အများစုကတွင်တွင်ကြဲကြဲအသုံးပြုကြတာကိုတွေ့ရမှာဖြစ်ပါတယ်။အသုံးများတဲ့ collocation မျိုးစားလေးတွေကိုဆက်ပြီးတော့ပြပြပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုဆက်ကြည့်လိုက်ရအောင်နော်။ Adjective plus noun collocations noun ရဲ့အရှိမ noun ကိုအထူးပြုတဲ့ adjective တွေကသူနဲ့စီလျော်တဲ့ adjective တွေကိုထည့်ပြီးတော့ adjectives and noun collocation အဖြစ်အသုံးပြုလို့ရပါတယ်။ဥပမာ Emily always wears bright colors. Emily ကအရောင်တောက်တောက်တွေကိုအမြဲဝတ်ဆင်နေရှိတယ်။ This coffee has a very strong smell. ဒီ coffee ကအနံ့တော်တော်ပြင်းတာပဲ။ Noun plus noun collocations Noun plus noun collocation တော်တော်များများက noun နှလုံးကပ်ပြီးတော့အသုံးပြုကြသလိုတခြားသော connecting words တွေဖြစ်တဲ့ and တို့ of တို့စတာတွေနဲ့ပါပူးတွဲပြီးတော့ရေးလေးရှိပါတယ်။ဥပမာ I have bought you a bar of chocolate. ငါမင်းအတွက်ချောကလက်ဝယ်ထားတယ်။ He is the head teacher of our school.သူကငါတို့ကျောင်းရဲ့ဆရာခေါင်းဆောင်လေ Adverb plus adjective collocations Adverb တစ်ခုက adjective တစ်ခုကိုအထူးပြုတဲ့ပုံစံနဲ့လည်း collocation တွေပြုလုပ်ပြီးတော့ပူးရဲအသုံးပြုလို့ရပြန်ပါတယ်ဥပမာ You have completely different personalities မင်းရဲ့ကိုယ်ရည်ကိုယ်သွေးနဲ့အကျင့်တွေကတော်တော်ကွဲပြားတာပဲ The audience was highly impressed by the performanceပရိသတ်တွေကတင်ဆက်မှုကိုကြည့်ပြီးတဲ့အခါမှာတော်တော်သဘောကျသွားကြတယ်။ Verb plus noun collocations ဒါကတော့ verb နဲ့ noun ကိုတွဲပြီးတော့သုံးထားတဲ့ collocation ပုံစံတွေကိုပြောတာပါ။ Verb တော်တော်များများက noun တိုင်းနဲ့တွဲသုံးလို့ရပါတယ်။ဒါပေမဲ့တွဲသုံးတိုင်းသဘာဝမကျတဲ့ခါတွေလည်းရှိရဲဆိုတာတော့သိထားဖို့လိုမယ်နော်။ဒါဆိုရင် verb plus noun collocations တွေရဲ့ဥပမာတွေကိုတစ်ချက်လောက်ကြည့်ကြည့်လိုက်ရအောင်နော်Don't waste your time by playing games. ဂိမ်းဆော့ပြီးတော့အချိန်မဖြုံးစမ်းနဲ့ Taylor caught a cold on the train. Taylor ကယထာစီးနဲ့ဖြားသွားတယ်။ Verb plus prepositional phrase collocations. ဒီ collocation ပုံစံကတော့နေ့စဉ်ပြောတဲ့အခါတိုင်းအသုံးပြုနေကြဖြစ်ပြီး prepositional phrase ဆိုတာကတော့ preposition တစ်ခုနဲ့ noun တစ်ခုပါဝင်တဲ့ phrase ပဲဖြစ်ပါတယ်။ဥပမာ Grandma always listens to the radio. အဖွားကအမြဲတမ်း radio နားထောင်လေးရှိတယ် My bank account had ran out of money. ငါဘဏ်အကောင့်ထဲမှာငွေမရှိတော့ဘူး Verb plus adverb collocations အရှိမပြောခဲ့တဲ့ collocations တွေအတိုင်းပဲပူရဲအသုံးပြုတဲ့အခါမှာစီလျော်မှုရှိရဲတချို့သော verb တွေနဲ့ adverb တွေလည်းရှိပါတယ်ဒါတွေကိုလည်း collocations အနေနဲ့တွဲသုံးလို့ရပါတယ်။ဥပမာ She placed her phone gently on the table. သူမကဇပွဲပေါ်မှာသူ့ဖုန်းကိုညင်ညင်တတချလိုက်တယ်။
Everyone needs to speak quietly in the library. စာကြည့်ရိုက်ထဲမှာလူတိုင်းစကားကိုတူတူလေးပြောပြတဲ့နေအချင်းချုပ်အနေနဲ့ပြန်ပြောရမယ်ဆိုရင်တော့စကားလုံးနှလုံးဒါမှမဟုတ်နှလုံးထက်ပိုတဲ့စကားလုံးတွေကိုတဘာဝကြကြပူရဲအသုံးပြုခြင်းကို collocation လို့ခေါ်ပါတယ်။ collocation တွေအမျိုးမျိုးအသုံးပြုတာက native speaker တွေအတွက်တော့ပုံမှန်ဆိုပေမဲ့အင်္ဂလိပ်စာလေ့လာနေသူတွေအတွက်အသုံးအနှုန်းပိုင်းမှာနားလည်မှုလွဲမှားတာလေးရှိနိုင်တာမို့လို့ collocations တွေအကြောင်းကိုလည်းတခြားလေ့လာထားသင့်ပါတယ်နော်။အခုဆိုရင်တော့ collocations ဆိုတာဘာလဲဆိုတဲ့အကြောင်းအရာတွေကိုဒီဗီဒီယိုလေးကနေတစ်ဆင့်နားလည်သဘောပေါက်သွားကြလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်ဗီဒီယိုတွေမှာလည်းအင်္ဂလိပ်ဘာသာစကားကိုလေ့လာနေသူတွေအတွက်မှတ်သားရတဲ့ကိုယ်ရဲ့သင်ခန်းစာတွေကိုအမြဲတင်ဆက်ပေးသွားအောင်ပါဖြစ်လို့ English Notebook Channel လေးကိုစောင့်ကြည့်ပေးကြပါအောင်လို့မေတ္တာရပ်ခံပါရစေရှင်။ See you all again in the next video. Bye bye everyone.